Hello မင်္ဂလာပါကျွန်တော်တို့ဗီဒီယိုတိတ်ကနေပြန်နေကြဆိုပါရစေဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ Binance ရဲ့features တွေပေါ့နော်ကျွန်တော်ပတ်စံဘယ်လိုရှာရမလဲဆိုရဲ feature set တစ်ခုအကြောင်းပြောမှာဖြစ်ပါတယ်ဆိုတော့ဒီကြောင်းလေးပြောခင်မှာကျွန်တော် Binance account မရှိသေးဘူးဆိုလို့ရှိရင်ကျွန်တော်ရဲ့အောက်က link ကနေပြီးတော့ Binance account ဖွင့်လို့ရှိရင် lifetime 10% ကျွန်တော်တို့trading fee discount ကျွန်တော်ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ရဲ့ VNB ကိုလည်းဝင်ငွေတစ်ခါလေးရမှာဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့ Binance account မရှိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့အောက်က link ကနေဖွင့်ပေးပါရှိပြီးသားဆိုလို့ရှိရင်လည်း Binance account တစ်ခုထပ်ဖွင့်ခြင်းအပြင် 10% fees ရမှာ VNB ရမှာအကုန်လုံးဟို benefits အသစ်တွေရှိတဲ့အတွက်ထပ်ဖွင့်ပြီးတော့ကျွန်တော် trade ဖို့ကျွန်တော်တိုက်တွန်းပေးရစီဆိုတော့ဒါက Binance ပေါ့နော်ဆိုတော့ Binance ကကျွန်တော်တို့ဒီ cryptocurrency နဲ့ပတ်သက်တဲ့ exchange ပေါ့နော်ဆိုတော့ Binance မှာကျွန်တော်တို့ features ငွေရှာလို့ရတဲ့ features တွေအများကြီးရှိရယ် level လေးတွေခွဲပြီးပြောမှဆိုလို့ရှိရင်အခုမှစရတဲ့လူတွေဘယ်ကစလုပ်လဲပြီးရင် moving forward ပေါ့နော်ကျွန်တော်တို့နောက်ထပ်ဆက်ပြီးတော့မှကျွန်တော်တို့ဒီ experience နည်းနည်းရလာဆိုရင်ဘာလုပ်မလဲပြီးရင်နောက်ဆုံး advance ဖြစ်သွားပြီဆိုလို့ရှိရင်ဘာလုပ်မလဲပေါ့နော်ဆိုတော့ဒီလိုမျိုးကျွန်တော် level 3ခုကျွန်တော်ခွဲပြီးပြောချင်ပါတယ်ဆိုတော့အခုမှစမဲ့လူတွေကပထမဦးဆုံး hedging လုပ်တာဆိုတော့ hedging လုပ်တယ်ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့အခု inflation rate ကြောင့်ကျွန်တော်တို့ဒီကျနေတဲ့ကျွန်တော်တို့ရဲ့ဒီငွေတန်ဖိုးကိုဒီတိုင်းကြက်တွေကင်ထားမဲ့အစားကျွန်တော်တို့တခြား currency ပို့ပြီးတော့ strong ဖြစ်တဲ့ currency တစ်ခုကိုပြောင်းထားခြင်းအပြင်ကျွန်တော်တို့အတွက်ဆုံးရှုံးမှုတက်တာစေတယ်ဥပမာကျွန်တော်တို့ US ဒေါ်လာတွေဝယ်ပြီးတော့ကင်ထားနိုင်မယ်ဆိုရင်ကျွန်တော်တို့မြန်မာငွေဘယ်လောက်ကြာကြာကိုက US ဒေါ်လာကင်ထားတာဖြစ်တဲ့အတွက်အဲ့လောက်ကြီးမသိထားဘူးပေါ့နော်ဆိုတော့အဲ့ဒါကို hedging လုပ်တယ်လို့ခေါ်ဒါအလွယ်ဆုံးနည်းလမ်းပေါ့အရင်ဆုံးကျန်တာဘာမှမလုပ်ဘူးဆိုလို့ရှိရင်တော့ hedging လုပ်ထားခြင်းအပြင်ဟိုကျွန်တော်တို့အဆုံးရှုံးမှုတက်တာစေဆိုတော့ဘယ်လိုလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော် P2P ပေါ့ဆိုတော့ကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်တို့ဒီမှာ funding wallet ကိုတွားလိုက်မယ်ဆိုလို့ရှိရင်အဲ့တော့ funding wallet မှာကျွန်တော်တို့P2P trading လုပ်လို့ရတယ် P2P trading လုပ်ခြင်းအပြင်ကျွန်တော်တို့မြန်မာကျပ်ကိုပေးပြီးတော့မှကျွန်တော်တို့ဒီ USDT ဖြစ်ပြောင်းတာပေါ့နော် US ဒေါ်လာကိုအရွက်ကင်ကြမလို့ကျွန်တော် digital form ဖြစ်တဲ့ USDT တို့ USDC တို့ဒါတွေကျွန်တော်တို့ကင်ထားလို့ရတယ်ဆိုတော့ဒီမှာ deposit ကိုနှိပ်လိုက်လို့ရှိရင်ဒီမှာ P2P trading ဆိုတာရှိရဆိုတော့ဒီကနေပြီးတော့ကျွန်တော်တို့ရောင်းဝယ်လုပ်လို့ရတယ်အခုကျွန်တော်တို့ဒီမှာ bet ပြောင်းထားတယ်အဲ့တော့ဒီကနေကျွန်တော်တို့ bet မဟုတ်ဘဲနဲ့ဥပမာ MMK ကိုပြောင်းမယ်ဆိုရင်မြန်မာကျပ်ကိုပြောင်းမယ်ဆိုလို့ရှိရင်ဒါမြန်မာကျပ်နော်မြန်မာကျပ်ဖြစ်သွားပြီအဲ့တော့မြန်မာကျပ်မှာကျွန်တော်တို့ရောင်းဝယ်လုပ်လို့ရတယ်ကိုကအခုလောလောဆယ်ဝယ်မှာဖြစ်တဲ့အတွက်ဒါဝယ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ buy ဝင်ပြီးထားနော်ဆိုတော့ USDT ကိုဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဟိုရောင်းဝယ်လုပ်နေတဲ့လူတွေရှိတယ်နော်ဆိုတော့ဒီလိုမျိုးလူတွေရှိတယ်ကျွန်တော်ကြံပေးချင်တာကတော့ completion rate ဒီလိုမျိုး completion rate အကောင်းဆုံးဒီလိုဟို completion မှာ 100% လို့ဟာမျိုးပြီးရင်ဒီမှာဟို positive feedback rating နဲ့ 100% လို့ဟာမျိုးအဲ့လိုလူမျိုးကိုရှာပြီးတော့မှအယောင်းဝယ်လောက်တာကျွန်တော်တို့အနေနဲ့အတင်းဆုံးပဲဒီမှာ order လဲတူပါများတယ်2399အဲ့တော့ဒီလိုမျိုးလေးအမှန်ချစ်ကလေးပါရင်တော့ပိုကောင်းတယ်နော်အမှန်ချစ်ကလေးပါရင်ပိုကောင်းတယ်ဒီအမှန်ချစ်ပါရဲ့လူကကျွန်တော်တို့ဒီမှာ95 completion ပဲရှိရအဲ့တော့အမှန်ချစ်လဲပါမယ် order လဲများမယ် positive rating ရောဒီ completion ရောကောင်းတယ်ဆိုတဲ့လူမျိုးကိုရှာတာတော့အကောင်းဆုံးပဲနော်ဆိုတော့ဒါကတော့ကျွန်တော်တို့အကြံပေးတာပါဆိုတော့အဲ့လိုမျိုးနဲ့ကျွန်တော်တို့က hedging လုပ်ပြီးတော့ကိုယ့်ပစံကိုဒီကိုပိုခိုင်မာတဲ့ငွေကြေးဖြစ်အောင်ပြောင်းထားပြီးတော့မှပထမဆုံး first beginner အနေနဲ့ loose မဖြစ်အောင်စလုပ်လို့ရတယ် okay ဒါက first step ပြီးရင်ဒုတိယနောက်နံပါတ်2ငွေရှာတဲ့နည်းလမ်းကျတော့ launch pool တွေ launch pool ဆိုတာကျတော့ဒီ model ကိုသွားလိုက်လို့ရှိရင်ဒီမှာ launch pool ဆိုတာရှိတယ် launch pool ကကျွန်တော်တို့ free money လို့ပြောလို့ရတယ်ဘာလို့ဆိုတော့ကျွန်တော်တို့ပတ်စံတွေအကုန်လုံးကိုကျွန်တော်တို့ဒီမှာအခုဒီမှာနောက်ဆုံးဆိုလို့ရှိရင် scroll ဆိုရဲဒီ token launch လုပ်သွားတယ်ကျွန်တော်တို့ကိုယ့်ရဲ့ခုနကရထားတဲ့ဒီ USDT ဝယ်ထားတဲ့ဟာကို FTUSD ဖြစ်ဖြစ် BNB ဖြစ်ကျွန်တော်တို့ပြောင်းလိုက်မယ်ပြောင်းပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာဝင်ပြီးတော့ fan နဲ့ဆိုတာဒီလိုဒီထက်ဝင်နိုင်လို့ရှိရင်ကျွန်တော်တို့က pool တွေရှိတယ်အဲ့ pool တွေကိုကျွန်တော်တို့ကိုယ့်ရဲ့ FTUSD ကိုဒီမှာ subscribe လုပ်ပြီးသွားရင်ဒါမှမဟုတ် BNB ကို subscribe လုပ်ပြီးသွားလို့ရှိရင်2ရက်ဒါမှမဟုတ်3ရက်အတွင်းမှာဒီ scroll ဆိုရဲဒီ token လိုဟာမျိုးကိုတို့ကပြန်ပေးတာပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ပတ်စံကိုကျွန်တော်တို့ကထည့်ပြီးတော့ဒီ scroll ကိုထုတ်တယ်3ရက်လောက်အတွင်းမှာထုတ်လို့ရလာတဲ့ scroll ကိုကျွန်တော်တို့က market ဖွင့်တဲ့အခါကျရင်ပြန်ရောင်းမယ်ဒါဆိုရင်ကျွန်တော်တို့ကရလာတဲ့ scroll တွေအကုန်လုံးကျွန်တော်တို့အမြတ်တွေအပိုတွေဖြစ်ကုန်တာဆိုတော့ဒါဒီ launch pool လုပ်တဲ့ပုံစံအဲ့တော့ကျွန်တော်တို့ launch pool အသစ်လာတိုင်းကျွန်တော်တို့ DBSMYANMAR ကနေလည်းတင်ပေးပါတယ်เนาะတင်ပေးပါတယ်အဲ့တော့ launch pool လာလို့ရှိရင်ကျွန်တော်တို့တင်တဲ့အခါကျစောင့်ကြည့်ပြီးဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြောပြပေးရပါတော့ဆိုတော့
ရှေ့မှာလည်းအရှိရဗီဒီယိုလေးပြန်ကြည့်ပြီးတော့မှလမ်းလုံထားလို့ရတယ်ပေါ့နော်ဆိုတော့ဒါကဒုတိယအနေနဲ့ဒါဒီ free money ဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်ပတ်စံကိုကျွန်တော်ကိုယ့်ဘက်က site စရာမလိုဘူးကိုမှာရှိတဲ့ဒီ FTUSD ဆိုတဲ့ FTUSD လေးကိုကင်ထားရမယ့်အစားကျွန်တော်တို့launch pool ရဲ့ပြစ်ထည့်ထားပြီးတော့သူစီရထွက်လာတဲ့ token လေးကိုယူပြီးတော့ရောင်းခြင်းအပြင်ဒါ2ရက်3ရက်အတွင်းမှာအမြတ်နဲ့ရှာလို့ရတယ်နော်ဆိုတော့ launch pool ကဒါနံပါတ်2အနေနဲ့နံပါတ်3အနေနဲ့ mega drop launch pool လို့ပဲသူကဒီမှာ mega drop ဆိုတာရှိတယ် mega drop ကကျတော့သူက launch pool နဲ့ဆင်တူတယ်ဒါပေမဲ့သူက text တွေလောက်ရတယ်ဆိုတော့အရင်ဆုံးကျွန်တော်တို့ VNB ကိုကျွန်တော်တို့ BNB ခုနက BNB ကိုကျွန်တော်တို့ log လုပ်ထားရတယ်ကျွန်တော်တို့ရဲ့ဒီမှာ and နဲ့မှာကျွန်တော်တို့ log ဆိုရှိတယ်အဲ့ log လုပ်ထားတယ်အဲ့အကြောင်းကိုကျွန်တော်ပြီးရင်ပြောမယ်ပေါ့နော်ဆိုတော့ log လုပ်ထားရတယ် log လုပ်ပြီးသွားလို့ရှိရင် Web3 wallet ကျွန်တော်တို့ဒီဖုန်းထဲမှာရှိတဲ့ Web3 wallet ထဲမှာသူခိုင်းတဲ့ text လေးတွေလောက်ရတယ်ဥပမာstake လုပ်လိုက်ပါတော့ဘာလို့အဲ့လိုမျိုး text လေးလောက်ရတယ်အဲ့လိုနှစ်ခုလုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကိုဒီ mega drop က token ကိုပေးခုနက launch pool ထက်နည်းနည်းပို့ပြီးရှုပ်ထွေးတယ် launch pool လိုပဲပေါ့နော်ကျွန်တော်ရှိရဲ့token နဲ့ကျွန်တော်တို့ကိုယ်မှာရှိနေတဲ့ token ကိုကျွန်တော် lock လုပ်ထားပြီးသွားရင်ကျွန်တော်ဒီကသူခိုင်းတဲ့ဟာလေးလောက်လိုက်လို့ရှိရင်ဒီ airdrop ရမှာပေါ့ဒါလည်းကျွန်တော်ဘယ်လိုလုပ်ရမလဲဆိုတာကိုတစ်ခုလာထဲမှာကျွန်တော်တို့သင်ပေးပါတယ်နော်ဆိုတော့ mega drop ကနေလေကျွန်တော်တို့ခုနက launch pool လိုပဲပတ်စံရှာလို့ရတယ်ဆိုတော့ဒါကအခုမှစမဲ့လူတွေတော့ပေါ့နော်ကျွန်တော်တို့ငွေရှာနေ3ခုပေါ့နော်ပြီးရင်နောက်တတိယကျွန်တော်4ခုမြောက်ကကျတော့ and ခုနကကျွန်တော်ပြော and မှာကျတော့ကျွန်တော်တို့ဘာရှိလဲဆိုလို့ရှိရင်ခုနကကျွန်တော်တို့BNB ဝယ်ထားတယ် FTUSD ဝယ်ထားတယ် USD ဝယ်ထားတယ်ဒါတွေကိုကျွန်တော်တို့ဒီမှာလာပြီးတော့ကျွန်တော်တို့ကထည့်လို့ရတယ်ဥပမာ USD ထဲမှာကျွန်တော်တို့ဒီမှာ simple and ကနေထည့်မယ်ဆိုရင် subscribe လုပ်လိုက်လို့ရှိရင်ကျွန်တော်တို့တစ်နှစ်ကို 3.7% ကျွန်တော်အတိုးရဆိုတော့ဒါကလေကျွန်တော်တို့မှာပတ်စံအများကြီးပို့နေဥပမာဒေါ်လာ3သိန်းလောက်ပို့နေတယ်အဲ့3သိန်းကိုကျွန်တော်တို့ကဒီမှာ 3% ကျွန်တော်တို့အမြတ်ရအောင်ကျွန်တော်ထည့်ထားလို့ရတယ်အကျိုး investment ဆိုလို့ရှိရင်ကျွန်တော် fix လုပ်ထားတယ်ဒါကသူက flexible ကြိုက်တဲ့အချိန်ပြန်ပြီးတော့ထုတ်လို့ရတယ်ကျိုး investment ကတော့ risk ပိုများတယ်ဒါပေမဲ့သူကအမြတ်လည်းပိုများတယ်အခုမှစရတဲ့လူတွေကကျတော့ and နဲ့မှာကျိုး investment နဲ့စလို့ရှိရင် simple and ကပိုကောင်းတော့နော်ဒီမှာ simple and မှာဆိုရင်ဒီမှာဒါဆိုရင် flexible နဲ့ကျွန်တော် subscribe လုပ်ထားလို့ရှိရင်အတိုးရနေတယ်ပတ်စံများနဲ့ကျွန်တော်တို့ဝင်ပြီးတော့ and ထည့်ထားနိုင်တယ်ဆိုလို့ရှိရင်နော်ကောင်းတော့နော်ဆိုတော့ဒါဒီကျွန်တော်တို့၄ခုမြောက်ပေါ့နော်ကျွန်တော် beginner အတွက်ပတ်စံရှာလို့ရမယ်နည်းလမ်းဖြစ်ပါတယ်နောက်နံပါတ်5 land and end ကကျတော့တကယ် pure beginner နော်ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် square ကိုသွားလိုက်လေဆိုလို့ရှိရင်ဒီမှာ academy land and end ဆိုတာရှိတယ် land and end ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူတင်ပေးတဲ့ဟာကိုကျွန်တော်တို့က step landing ဆိုပြီးတော့နှိပ်ပြီးသွားတယ်သူတင်ပေးတဲ့ဟာကိုကျွန်တော်တို့ live land လုပ်ရမယ် land လုပ်ပြီးတော့ quiz ဖြေလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ token တွေပေးရနော်ဆိုတော့ဒါကလွယ်ဆုံးပဲကျွန်တော်တို့ဒီဟာကို land လုပ်ပြီးတော့ကျွန်တော်တို့ကိုလည်း land လုပ်ရမယ်ပြီးရင် quiz ဖြေလို့အောင်ပြီဆိုလို့ရှိရင်ကျွန်တော်တို့သူတို့ token တွေပေးမယ်ဆိုတော့ဒါအများကြီးရှိတယ်လောလောဆယ်တော့သူကလောလောဆယ်မှာ ended တွေဖြစ်နေတယ်ကျွန်တော်တို့အစ်စ်လာလို့ရှိရင်ဒီမှာပေါ်လာလိမ့်မယ်ဒီကနေဝင်ပြီးတော့ step landing ကနေ land လုပ်လို့ရမယ်ဗီဒီယိုတွေပါတယ် articles တွေပါတယ်ဖတ်လို့ရတယ်ပြီးတော့လို့ရှိရင်သူပြောတဲ့မေးတဲ့ quiz ကိုဖြေလိုက်ပြီးတော့လို့ရှိရင် token ရတယ်เนาะဆိုတော့ဒါကအလွယ်ဆုံးနည်းလမ်းပဲเนาะအဲ့တော့အခုမှ beginner တယောက်အနေနဲ့ land and end ကဒါ land မယ် and မယ်ဆိုတော့မိုက်တယ်เนาะ okay ပြီးရင်နောက်တစ်ခုကကျတော့ကျွန်တော်တို့ square မှာရှိရဲကျွန်တော်တို့ right to end ကျတော့ကျွန်တော်တို့ကိုက crypto ကြောင်းနည်းနည်းပါးသိပြီစာလဲနည်းနည်းရေးတတ်တယ်ဆိုလို့ရှိရင်ဒီမှာ right to end ဆိုတာရှိရဲအဲ့တော့ကျွန်တော်တို့စာရေးပြီးတော့မှကျွန်တော်တို့ commission ရကျွန်တော် rewards အနေနဲ့သူကကျွန်တော်တို့ရေးတဲ့စာကိုကျွန်တော်တို့ဒီ popular ဖြစ်လာပြီပေါ့နော် popular ဖြစ်လာပြီဆိုလို့ရှိရင်အဲ့ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ trade ကြတဲ့အခါမှာကျွန်တော်တို့ဒီမှာ commission တွေပေးရဒါကလည်းကျွန်တော်ကို English လိုရေးတတ်မယ်နော်မြန်မာလိုတော့မရသေးဘူး English လိုရေးတတ်မယ်စာလည်းရေးတာအဆင်ပြေတယ်ရိုင်းကောင်းတယ်မလို့ simple နဲ့ရေးလို့ရတယ်စာလည်းရေးတာအဆင်ပြေတယ်ပြီးရင် crypto knowledge လည်းကျွန်တော်တို့ရှိတယ်ဆိုလို့ရှိရင်เนาะဒီ Binance Square ရဲ့right to end ကနေငွေရှာလို့ရတယ်เนาะဒါဒီ beginner friendly နည်းလမ်းပေါ့နော်ကျွန်တော်တို့ပြောခဲ့တာဆိုရင်6ခုရှိမယ် moving forward ကျွန်တော် beginner ကနေပြီးတော့ဖြည်းဖြည်းနဲ့လုပ်လို့ရလာပြီဆိုလို့ရှိရင်ကျွန်တော်စလုပ်လို့ရရင်ငွေရှာလို့ရတဲ့နည်းလမ်းနှစ်ခုရှိတယ်။ဘာလဲဆိုရင် grade trading နဲ့ copy trading အဲ့တော့ grade trading ကတော့ကျွန်တော်ဗီဒီယိုတွေမှာလည်းအများကြီးကျွန်တော်တို့ပြောခဲ့ပြီးသွားပြီပေါ့နော်။ဒီ trade ကိုသွားလိုက်လို့ရှိရင် trading box ဆိုတာရှိတယ်။ trading box မှာကျွန်တော်တို့ကဒါ spot grade future grade arbitrage bot rebalancing bot ဒီမှာအောက်မှာ bot တွေရှိသေးတယ်။အဲ့တော့ကျွန်တော် grade trading ကဘယ်လိုလဲဆိုလို့ရှိရင်အပေါ် range out range ရှိမယ်။အဲ့ဒီအပေါ် range out range တွေမှာ price ကသွားနေသမျှကာလပတ်လုံးကျွန်တော်တို့အမြတ်ရမယ်အဲ့တော့ spot grid ဆိုလို့ရှိရင်အောက်ကနေအပေါ်ကိုတက်သွားရင်ကျွန်တော်တို့အောက်မှာဝယ်ခဲ့တယ်အပေါ်မှာရောင်းတယ်
ပြီးပြန်ကြလာရင်စောင့်နေအောက်ပြန်ရောက်လာရင်ဝယ်တယ်အပေါ်ကျရင်ပြန်ရောက်တယ်ဒါပဲလုပ်တယ်ပေါ့ future grade ကကျွန်တော်ဒူရယ်ပေါ့အောက်ကနေအပေါ်တက်ရင်လည်းကျွန်တော်တို့ဝယ်တယ်ပြီးရင်အပေါ်ကျရင်ပြန်ရောက်တယ်အပေါ်ကနေအောက်ကိုဆင်းရင်လည်းရောင်းတယ်အောက်ကျရင်ပြန်ဝယ်တယ်နှစ်ခုလုပ်တာ future grade က risk ပိုများတယ် reward လည်းပိုများတယ်နော်ဆိုတော့ကျွန်တော်မှလည်း board တွေရှိတယ်ကျွန်တော် board တွေကျွန်တော်ပြ trading box မှာဒါဆို my access ကိုပြနော် my access ကိုပြလိုက်လို့ရှိရင်ဒီမှာကျွန်တော်ပြဒါဆိုရင်ဒါ Ethereum board တစ်ခုရှိတယ်ဒါဟိုပြီးခဲ့တဲ့ဗီဒီယိုမှာပါရဲ့ကျွန်တော်တို့ loss ဖြစ်နေတဲ့ board ပေါ့နော်ကျွန်တော်မြက်တဲ့ board ကိုကျွန်တော်ပိတ်ပစ်လိုက်ပြီ okay အဲ့တော့နောက်မှစမဲ့ board တွေရှိတယ်နောက်မှစမဲ့ board ကကျတော့ကျွန်တော်တို့ကျွန်တော်စောက်ထားတဲ့ board တစ်ခုရှိတယ်ပြရပါတယ်ဆိုတော့ Ethereum မှာဆိုရင်က BTC ဆိုတော့ကျွန်တော်တို့ETH ကိုကြည့်မယ်ဒီမှာဆိုတော့ဒါဆိုရင်ကျွန်တော် board ကအခုဘယ်အချိန်မှာရှိနေလဲဆိုရင်ကျွန်တော်ဒီလိုအောက်ကိုရောက်ရင်ကျွန်တော်ဖွင့်မယ်ဒီအောက်ကိုရောက်ရင်ကျွန်တော်ဖွင့်မယ်ဒီအောက်ရောက်ဖွင့်မယ်အပေါ်ရောက်ရင်ပြန်ရောက်မယ်ကျွန်တော်ဖွင့်ထားခဲ့တဲ့ board တစ်ခုရှိတယ်အဲ့ board ကကျွန်တော်တို့လောလောဆယ်မှာစမရန်သေးဘူးเนาะစမရန်သေးဆိုတော့အဲ့လိုမျိုး board မျိုးကျွန်တော်ဖွင့်ထားလို့ရတယ်ဒီ board ကကျွန်တော်ဘာလို့ရှုံးနေရလဲဆိုတော့ဟိုးအပေါ်မှာကျွန်တော်ဖွင့်ခဲ့လိုက်ဒီပထမ grade ခုမှာကျွန်တော်ဖွင့်ခဲ့လို့ပေါ့နော်ဒီမှာပေါ့ဖွင့်ခဲ့လို့ဟိုလောလောဆယ်တော့ကျွန်တော်တို့ board ကိုအခု minus ပြနေတဲ့ board ကိုကျွန်တော်ပိတ်လို့မရဘူးဒီ board ရောက်ရင်ကျွန်တော်တို့သူကနေတော့အမြင့်ပြန်ရလိမ့်မယ်ပေါ့နော်လောလောဆယ်အောက်ရောက်ဆိုတော့အောက်မှာကျွန်တော်တို့ board တွေဖွင့်ထပ်ဖွင့်ပြီးတော့ငွေထက်ချလို့ရအောင်ဒီ range နဲ့ဒီ range မှာ board ဖွင့်တာမျိုးပေါ့နော်ဆိုတော့ board ဖွင့်တာတော့ကျွန်တော်ရှေ့မှာ grip spot trading တွေပါကျွန်တော်အများကြီးကျွန်တော်ဟိုဗီဒီယိုတင်ထားပြီးတော့ထက်လက်တင်ပြီးဖို့ရှိတယ်ပေါ့နော်အဲဒီကနေလမ်းလုံးလို့ရတယ် okay နောက်ဒီနေ့တစ်ခုကကျတော့ copy trading နော်ဒီမှာ trade ကိုသွားလိုက်လို့ဆိုလို့ရှိရင် copy trading ဆိုတာရှိတယ် copy trading ကကျတော့ copy ကူးတာ copy trading မှာကျွန်တော်ငွေချာနည်းက2မျိုးရှိတယ်ကိုက trade တက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ lead trader အနေနဲ့ကိုက copy lead အနေနဲ့ကျွန်တော်ဒီမှာ spot မှာဆိုကျွန်တော်ဒီမှာ lead trader account တစ်ခုရှောက်ထားတယ်ကျွန်တော်900နဲ့စတယ်ဟိုတလောက Binance ဟို BTC တက်သွားတော့ကျွန်တော်အောက်ကနေဝယ်ပြီးအပေါ်မှာအမြင့်နဲ့ပြန်ရောက်လိုက်တယ်ဆိုတော့ဒါကကျွန်တော်တိတ် actively မ trade ပါဘူးကျွန်တော် crypto ဒီ ပိုင်းတိတ်မ trade ပြစ်ထားတာပဲရှိတာဆိုတော့တိတ်မ trade ပြတော့ကျွန်တော်ဒီမှာဒီလောက်မျိုးရတာကျွန်တော်နောက်ကြလို့ရှိရင်ဒါကျွန်တော် trade မှာပေါ့နော်ကျွန်တော် trade လို့ရှိရင်ကျွန်တော် 10% ကျွန်တော်စီက copy ကူးတဲ့လူတွေရဲ့အမြတ်ထဲက 10% ကျွန်တော်ရတယ်ဆိုတော့ဒါဒီနည်းနဲ့ကျွန်တော်က lead trader အနေနဲ့ငွေရှာလို့ရတယ်နောက် copy trader ကြတော့ကျွန်တော်တို့ကသူများကို copy ကူးတာဒါကျွန်တော်တယောက်ကို copy ကူးထားတယ် copy ကူးတာကျွန်တော် text တစ်ခုလုပ်ပြရင်လည်း copy ကူးပြထားတာပေါ့နော်ဆိုတော့50ပဲ copy ကူးထားတယ်အခုတော့ဒီကောင်က$5ရှုံးနေတယ်ဆိုတော့သူ့ကိုကျွန်တော် copy ကူးတာအဲ့တော့ copy ကူးတဲ့အခါမှာကျွန်တော်တို့ကဒီမှာကိုကကူးမယ်ဆိုလို့ရှိရင်ဒီမှာဒါမျိုးတွေရှာလို့ရအောင်နော်ဥပမာပြီးခဲ့တဲ့9ရက်အတွင်းမှာအမြတ် R1 ဘယ်လောက်ရတဲ့လူမျိုးလဲဒါမျိုးတွေရှာတိချာကူးရတာပေါ့ဒါနဲ့ပတ်သက်ပြီးကျွန်တော်ဗီဒီယိုတစ်သက်လုပ်ပါမယ်ဘာလို့လဲဆိုတော့ copy ကူးတာမှားတဲ့အခါကျရင်ကျွန်တော်တို့ရှုံးနိုင်တာနော်ဆိုတော့ဒီမှာဆိုရင် ROI 114% ရထားတယ် ROI 94% ရထားတယ် ROI 98% ရထားတယ်ဆိုတော့ဒါတွေကကျွန်တော်90 days ပြီးရတယ်ပြီးခဲ့တဲ့ရက်ပေါင်း90အတွင်းမှာအဲ့တော့ကိုကဘယ်လောက်ကူးမလဲအရေးတို့ကူးမလားဥပမာ$100ပဲကူးမယ်ရေတို့200ဖြစ်ရင်ရပြီဆိုရင်7 day မှာကျွန်တော်တို့ဟိုမှာဟိုရှာပြီးတော့ကူးတာမျိုးဒါမျိုးလောက်အောင်ဆိုတော့ဒါက copy trading အဲ့တော့ကျွန်တော်ဘယ်အရာမှဆို risk ကတော့ရှိတယ်ကိုယ်တိုင် trade ရင်လည်း risk ရှိတယ်လို့ကိုများကို copy ကူးရင်လည်း risk ကရှိတာပဲဘာလို့လဲဆိုတော့သူများကို copy ကူးရင်ကြတော့လေကိုယ့်ရဲ့ fan ကသူ့စီရောက်ပြီးသူလုံးသမျှကိုခံရမှာဆိုတော့လေဆိုတော့အဲ့ရွေးချယ်တဲ့နေရာမှာတော့ကျွန်တော်တို့ဒါဟိုဒေတာရွေးချယ်ဖို့လိုတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ဗီဒီယိုနောက်ကျန်လုပ်ပေးပါနော်ဆိုတော့ဒါက copy trading ပေါ့အဲ့တော့ future လေးရှိရယ် spot လေးရှိရယ်ကျွန်တော်တို့ spot ကတော့ကျွန်တော်တို့ဒီဘိုင်းအောက်မှာဝယ်ပြီးပေါ်မှာရောင်းတဲ့လုပ်ပဲလုပ်နေတဲ့သူတွေပေါ့ future ကတော့အပေါ်အောက်ကိုထိကြတဲ့သူတွေပေါ့ဆိုတော့ဟိုဘယ်ဟာပိုကောင်းလဲဆိုတော့ကိုကဟိုပြောရလို့ရှိရင် risk နည်းနည်းပိုယူတယ် reward လည်းနည်းနည်းပိုရခြင်းတယ်ဆိုရင် future ကိုရွေးရမှာပေါ့အဲ့မို့အောက်မှာဝယ်ပြီးပေါ်မှာရောင်းတဲ့ဟာကိုပဲကောင်းကောင်းလုပ်တယ်ဆိုလို့ရှိရင် spot ကိုရွေးရမှာเนาะဆိုတော့ဒါမျိုးရှိ okay ဒါက copy trading ဟုတ်ပြီအဲ့တော့ပြီးတော့လို့ရှိရင်ကျွန်တော် advanced ဘက်ကိုရောက်သွားတယ်ဆိုတော့ကျွန်တော်တို့အခုလောလောဆယ်ပြောခဲ့တာဆိုလို့ရှိရင်ကျွန်တော်တို့အခုမှစမဲ့လူအတွက်ကကျွန်တော်6နီလန်6ခုဟို intermediate level အတွက်ကနီလန်2ခုပေါ့နော်10ခုဖြစ်သွားပြီနောက်ဆုံး3ခုကျွန်တော်တို့ကြံပါမယ်ကျွန်တော်တို့ဒီ advanced ဖြစ်သွားပြီဆိုလို့ရှိရင်ဘာတွေလုပ်လို့ရလဲ advanced သမားတွေကကျတော့ပထမတစ်ခုက DCA လုပ်လို့ရတယ် DCA ဆိုတာကျွန်တော်တို့ကြောက်ဝယ်တက်ရောင်းဟိုကိုရေရှည်ကြီးလုပ်တာပေါ့ဥပမာကျွန်တော် Bitcoin ကိုကျွန်တော် DCA လုပ်တဲ့ပုံစံဆိုရင် BTC USDT ကိုကြည့်မယ်ဆိုရင်ဒါကျွန်တော်တို့ Bitcoin check ကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဘယ်လို DCA လုပ်လဲ DCA ဆိုတာဘာလဲဆိုတော့ dollar cost averaging ရဲ့ကျွန်တော်တို့ပုံစံကကျလေဝယ်တယ်တက်လေဝယ်တယ်ဥပမာကျွန်တော်တို့တစ်နေ့ကို$10ဘိုး Bitcoin ကိုဝယ်ပြီးစုမယ်ဒီနေ့ကနေစပြီးစုမယ်
ဆိုရင်ကျွန်တော်ကြလဲဝယ်တက်လဲဝယ်ကြလဲဝယ်တက်လဲအဲ့တော့ average cost ကတဖြည်းဖြည်းနဲ့နည်းလာတာပေါ့ကျွန်တော်ကြရင်လည်းကျွန်တော်ဝယ်တက်ရင်လည်းကျွန်တော်ဝယ်ထားတယ်ဒါဒီ average cost နည်းအောင်လုပ်တာဒါမှမဟုတ်အဲ့လိုရက်နဲ့မတွက်ဘဲနဲ့ကျွန်တော်ဘယ် level ကိုထိတိုင်းဝယ်မယ်ထိတိုင်းဝယ်မယ်ဆိုတာမျိုးပေါ့ဥပမာ9600ကိုထိတိုင်းဝယ်မယ်9900ကိုထိတိုင်း6000ကိုထိတိုင်း9000 6000 9000 9000ဒါမှမဟုတ်6000ကိုထိတိုင်းဝယ်မယ်ဒါမျိုးလုပ်တယ်ဆိုလို့ရှိရင်ဒါကကျွန်တော် DCA တစ်မျိုးပဲเนาะဆိုတော့ DCA ကဘာအတွက်ကောင်းလဲဆိုလို့ရှိရင်ရေရှည်မှာကျွန်တော်တို့အမြက်တွက်လိုက်တဲ့အချိန်ကြာလို့ရှိရင်အမြဲတမ်းတစ်ခါတည်းဒေါ်လာ1000ပြည့်ဝယ်တဲ့လူတဲ့ဒေါ်လာ110ကဝယ်တဲ့လူကဈေးပိုတက်တာကိုကျွန်တော်တို့တွေ့ရလိမ့်မယ်ဒါပေမဲ့တခုတော့ရှိရထိတ်ကနေပိတ်မဝယ်နေပေါ့နော်ထိတ်ကြီးပဲဝယ်လို့ရှိရင်တော့အကုန်လုံးများတာပေါ့အောက်ဒီအလဲနားတွေအောက်နားတွေမှာဝယ်လို့ရှိရင်ဒါကျွန်တော်တို့တက်တာအဲ့တော့ DCA ဒီရေရှည်ကန်သွားဖို့အတွက်ယူတယ်ကိုကဒေါ်လာတော်ထားတော့3သိန်းရှိရဆိုလို့ရှိရင်တစ်လောက်တောင်းမိုး BTC ဝယ်မယ်ဆိုပါစို့အဲဆိုရင်တနေ့ကို300ကျော်လောက်ဝယ်မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်နေရာမှာဝယ်မလဲဆိုတော့ Mac လုပ်ထားပြီးဝယ်ထားလို့ရတယ်ဒါဆိုရင်ရေရှည်ကြတဲ့အချိန်ကျွန်တော်3သိန်းကကျွန်တော်တို့နောက်တနေ့ကြလို့ရှိရင်2သိန်းဖြစ်မနေဘူးလို့ပြောလို့မရဘူးနော်ဆိုတော့ဒါကကျွန်တော်တို့ဒီ DCA လောက်တာဟင်ဒီနည်းနဲ့စပြီးတော့လုပ်လို့ရပြီနောက်ဆုံးနှစ်ခုကကျတော့ကျွန်တော်တို့ spot trading နဲ့ future trading future trading ကပို့ပြီးတော့မှအနေရပို့များတယ်ဘာလို့ short လို့လည်းရ leverage လည်းပါတယ် spot trading ကကျတော့ကြောက်ဝယ်တဲ့ရောင်းတယ်ကျွန်တော်တို့ခုနောက်ပိုင်းတော့ကျွန်တော်ဆို spot trading လုပ်တာပိုများတယ်ပေါ့နော်ဆိုတော့ဒီမှာဒီလိုနေရာမျိုးတွေမှာဝယ်တယ်တခြားဘာမှမဟုတ်ကျွန်တော်ဒီ BTC တို့ဘာလို့ဒီအောက်မှာ9000ခွန်ထားအောင်လို့6000လို့အဲ့လိုမျိုးနေရာမျိုးမှာကျွန်တော်တို့ဝယ်လိုက်ပြီးတော့ဂိုင်းထားလိုက်တယ်နည်းနည်းပြန်တက်သွားလို့ဒီလိုမျိုး level တစ်ခုခုရောက်ပြီး6000လေးရောက်နေမှာရောက်ပြီးဆိုကျွန်တော်တို့ရောင်းလိုက်တယ်ပြီးအောက်နည်းနည်းကျတာပြန်ဆောင်တယ်ဒီလိုနေရာမျိုးတွေမှာကျွန်တော်တို့ပြန်ဝင်ဒါမျိုးပဲကျွန်တော်တို့လုပ်တာဒါ spot trading လုပ်တာ okay အဲ့တော့ဘယ်လိုလုပ်ရမလဲကျွန်တော်တို့ဒီကနေပြီးတော့မှspot ကိုသွားပြီးသွားလို့ရှိရင်အောက်မှာကျွန်တော်တို့မှာ limit order ပေးထားလို့ရတယ်ဒီကိုထိတာနဲ့ဝယ်ဆိုပြီး limit order ပေးထားလို့ရတယ်ဒါမှမဟုတ် market order ကအခုရောက်နေတဲ့ဈေးနဲ့ဝယ်တာပေါ့နော်ဒါမျိုးတွေကျွန်တော်တို့လုပ်လို့ရတယ်ဒါဒီကျွန်တော်တို့ဒီspot trading လုပ်တာ future trading ကလည်းအတူတူပဲ trade မှာကျွန်တော်တို့သွားကြည့်မယ်ဆိုလို့ရှိရင်ဒီမှာ future ကိုသွားကြည့်မယ်ဆိုလို့ရှိရင် USDM future ဆိုလို့ရှိရင်ဒါကျွန်တော် USD ကိုအခြေခံတဲ့ futures ပေါ့ဆိုတော့ဒီမှာဆိုလဲကျွန်တော်တို့ကခုနကလိုပဲအောက်ကိုကြာရင်ကျွန်တော်တို့ဝယ်မယ်အပေါ်ကြာရင်ရောင်း order ဖွင့်တယ်ဆိုတော့ဒါကကျတော့trading ကိုသေချာလေ့လာပြီးတော့မှ trade လို့ရမယ်ပုံစံဖြစ်သွားပြီเนาะဆိုတော့အဲ့ဒါနေပတ်သက်လို့ကျွန်တော်တို့ trade ပုံထွင်နည်းတွေကျွန်တော်တို့နောက်ပိုင်းမှာလည်းတင်ပြဖို့ရှိပါတယ်ကျွန်တော် momentum master တင်တန်းမှာလည်းကျွန်တော်တို့ဒီ crypto တော့ဦးစားပေးတင်တာမဟုတ်ဘူးမြဲ crypto မှာ trade လို့ရနေလည်းတော့ပါတာပေါ့နော်ဆိုတော့ဒါမျိုးကြီးကျွန်တော်တို့ trade လို့ရတယ်ဆိုတော့ future trading ကတော့ကျွန်တော်တို့ကျွမ်းကျင်ပြီးမှ risk ကိုလည်းနိုင်ပြီးမှကိုယ့်ရဲ့ trading strategy တေချာရှိမှကျွန်တော် psychology တေချာနိုင်မှကျွန်တော်လုပ်တာပိုကောင်းပါတယ်ဒါကြောင့်ကျွန်တော် advance နောက်ဆုံး advance ကိုထည့်ထားတာပေါ့နော်ဆိုတော့ စော်ပိုင်းစလုပ်တဲ့လူတွေအခုမှစလုပ်မဲ့လူတွေကတော့ risk အနည်းဆုံးဖြစ်တဲ့ launch pool တို့ and တို့ hedging လုပ်တာတို့ဒါမျိုးတွေကိုကျွန်တော်တို့ကအရင်ဆုံးစပြီးလုပ်တင်တယ်ပေါ့နော်နောက်ပြီးချင်း experience ရလာတော့အခါကျတော့မှကျွန်တော်တို့ဒီ grade တွေပါဖွင့် copy ကူးတာတွေပါလုပ်ပေါ့နော်ဒါမျိုးလုပ်တင်တယ်နောက်ဆုံးကြမှာကျွန်တော်တို့ spot နဲ့ future trading ကိုသွားတင်တယ်နော်အဲ့တော့အခုပြောခဲ့တာဒီ Binance ပေါ်မှာကျွန်တော်ငွေရှာလို့ရနေလဆက်တစ်ခုဖြစ်ပါတယ်အဲ့တော့ဒီ TP အောင်ကြည့်ပြီးကျေးဇူးအများကြီးတင်ပါတယ် Binance account ကိုအောက်က link ကနေဖွင့်လို့ရပါတယ် 10% off နဲ့ BNB ရမှာဖြစ်ပါတယ်ကျွန်တော်တို့အရင် account ရှိပြီးသားဆိုလို့ရှိရင် account တွေပြောင်းဖွင့်ပြီးသုံးလို့ရတယ် okay ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့ဖြစ်ပါစေကျွန်တော်တို့နောက်ထပ်ဗီဒီယိုတွေနဲ့ပြန်တွေ့ပါမယ်နော်